အားလုံးမေမင်္ဂလာညချမ်းလေးပါခင်ဗျာပရာလောကဝိတ္ထုလိုဇလန်းလေးများကိုပြောပြတင်ဆက်ပေးရမယ့်အချိန်ရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်ဒီနေ့မှာတော့စာရေးဆရာဆက်မင်းတော်ယူပါရဲ့လူစားလဲချင်တဲ့တစီအမီးရပရာလောကဇလန်းလေးကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါခင်ဗျာဟုတ်ကဲ့ဇလန်းလေးရဲ့နာမည်ကတော့လူစားလဲချင်တဲ့တစီဟုတ်ကဲ့ဇလန်းလေးကဒီလိုပြကျုံနာမည်ထိန်ဝင်းကျုပ်ကတရေတဆွေကိုလုံးဝအကြောင်းလက်မရှိဘူးဘာလို့လဲဆိုတော့သူတို့ကလူထက်နေတဲ့လောကသားတွေလေဒါကြောင့်သူတို့ကိုကြောက်စရာမလိုဘူးလို့ကျုပ်ယူဆထားလို့ပဲဒါပေမဲ့တကယ်တမ်းပရာလောကသားတွေနဲ့ထိတ်တိုက်တွေ့လာရတဲ့အခါမှာတော့ကျုပ်ယူဆချက်တွေဟာမှားသွားပြီဆိုတာသိလိုက်ရပါတယ်အဲ့ဒီနေ့ကပေါ့ဇောင်းလေးတို့မင်းမူတိုက်ခတ်နေတဲ့နတော်လကွေညာခေါင်းငင်တစ်ခုလုံးပိမ့်ပိတ်အောင်မောင်းနေတယ်။ကျေမုံကျေမွားတချို့ရဲ့မပီဝိုးတွားအလင်းရောင်တို့မှလည်းတိမ်ညိုတိမ်မဲတို့ရဲ့မယောကချောင်းလင်းကျင်တိုင်းလင်းခွင့်မရကြပါဘူး။လေခွေးပြည်များကိုဖျက်ပြီးတိုက်လာတဲ့ဇောင်းလေးကလည်းအယိုးကွဲအောင်အေးစိတ်လွန်ပါတယ်။လေတိုက်ခဲမှုကြောင့်စဘာပင်တို့ရဲ့တရှဲရှဲမြည်တဲ့နဲ့ပရစ်အော်တန်တို့ကတပါညကတိတ်စိတ်ငြိမ်သက်လျက်ရှိပါတယ်။ရွာကိုပြန်မရောက်တာလေးနှစ်လောက်ရှိပြီပဲဖြစ်ပါတယ်။အခုတော့ရွာမှာကျင်ခဲ့တဲ့ညီမအငယ်ဆုံးဆုံးသွားတဲ့အတွက်ကြောင့်ပဲရွာကိုပြန်လာခြင်းပဲဖြစ်ပါတယ်။ညီမလေးရဲ့အာသူဘမီရဲ့အတွက်သာလာခဲ့ရတယ်။လန်ခီးတစ်ချောင်းလုံးတစ်ခုမှအဆင်မပြေခဲ့။ရွာကိုပြေးဆွဲနေတဲ့အဝေးပြေးကားတို့မှလုံစောမှဟောင်းနှဲဆုပ်ပြက်လာတယ်။ဒါကြောင့်လမ်းမှာခဏခဏကားပြက်တာကြောင့်ရွာထိတ်ကိုည၈နာရီခွဲမှရောက်သေးပြ။ရွာထိတ်လို့ဆိုပြီးမလဲဆဲလဲခင်ရွာတို့နှစ်မိုင်၃ဖာလုံးဆိုရဲလမ်းညွန့်အမှတ်သားမှလွယ်ပြီးဘာမှထွေထူးထူးမရှိပါဘူးအဝေးပြေးကားတို့ကလည်းရွာထိတ်အထိတာရောက်တယ်အထိကတစင်းရွာကိုလဲကြုံဆက်စည်းရတယ်ဗျဘိုးဆိုးတာကညမောင်သွားပြီဖြစ်လို့ခါတိုင်းရှိနေကြလဲကြုံတော့မရှိတော့တဲ့အပြင်လူရိပ်လူချီပါကင်းမဲ့နေပါတယ်ဒါကြောင့်ရွာကိုညအမောင်ထဲမှာတယောက်တည်းရှောက်လာခဲ့ရတယ်ရွာကိုသွားရင်လွယ်ကွင်းများကိုအရင်ဖြစ်ရတယ်ပြီးတော့ဒီရေကန်ကြီးဘေးကမပြည့်မနေဖြည့်ရပါသေးတယ်။အဲ့ဒီရေကန်ကြီးကတော့တရေတစီအလုံး6ထဲလို့နာမည်ကြီးရဲ့ရေကန်ကြီးပဲဖြစ်ပါတယ်။အခုလိုလကွေညာမျိုးမှာကြောက်စရာကောင်းတဲ့အော်တန်များနဲ့အတူရေကန်တင်းမှာလူသေးကောင်းများကုန်းမော်ကူတက်လာတတဲလို့ကြားဘူးရဲ့ဗျ။ဒီအချိန်မျိုးမှာဆဲလင်းတန်တွေကတချင်ချင်းမြည်အောင်ကြားရတတ်ပါသေးတယ်။ကိုလိုနီခစ်ကတော်လန်ကြီးတမားတွေကိုအဲ့ဒီရေကန်တင်းမှာရဲရဲဆက်ဆက်ရင်းနှစ်တက်ခဲ့ကြတာကြောင့်အစင်းတွေတည်ပြီးမချွတ်မလွတ်သေးတဲ့တရေတစီများကရေကန်ကြီးထဲမှာခိုးအောင်းနေကြတယ်လို့လူကြီးတွေကပြောလို့ရှိရဲ့ဗျဒါပေမဲ့လေခစ်ကာလာရွေလျားလာတာနဲ့အမျှယုံတင်းစကားလိုလိုတကယ်အပြည့်ပြည့်လိုလိုနဲ့မရေမရာပဲရှိနေခဲ့ပါတယ်ရေကန်ကြီးကတော့လူတယောက်ပလက်လန်အိတ်နေတယ်လို့ပကတိငြိမ်သက်လျက်ရှိပါတယ်ညအချိန်မတော်တရေ6တဲ့နာမည်ကြီးရဲ့နေရာမှာရောက်ရှိနေတဲ့အဖြစ်ကတော်ယုံလူအဖို့တော့သွေးပြက်6ချားဝယ်ဖြစ်ချင်းဖြစ်နေလိမ့်မယ်။ကျုပ်အဖို့တော့တရေနဲ့တွေ့လျင်ပဲပိုကောင်းတယ်လို့ဆိုရပါမယ်။ဘာကြောင့်လဲဆိုတော့ကျုပ်တယောက်တည်းတောင်းနေရတဲ့ထက်ဆိုင်တော့အဖုံနဲ့တောင်းရတာကပိုပြီးအဆင်ပြေလိမ့်မယ်။ဟိုတွေးဒီတွေးနဲ့ရှောက်လာရင်ဟိုးအဝေးခလန်းလန်းစီမှမင်းရောင်အချို့ကိုလက်မြင်လိုက်ရတာကြောင့်အားတက်သွားတယ်။ရောင်တောင်လက်မြင်နေရပြီပဲ။ကတူတူရီယွင်ခီးဆောင်အိတ်ကိုပိုက်လိုက်တယ်။အဲ့ဒီအချိန်မှာလေးကတစ်ချက်စောင့်တိုက်လိုက်တယ်။စိန်ကနေဖြစ်သွားတဲ့အေးဆက်ဆက်ခင်းစားခြင်းနဲ့အတူကျုပ်ချလိုက်ရတာကအမောင်ဒူတွေကရုတ်တရက်ပြန့်လွင့်လာတဲ့ဆဲလေးတန်။ဟင်းဆဲလေးတန်တွေနားချောင်များမသလားဇဝေဇဝါဖြစ်သွားတာကြောင့်အမောင်ဒူတွေကိုအကြည့်လို့ရွေလျားလိုက်တယ်။ဒါပေမဲ့အမောင်ဒူကမိမိကိုယ်နဲ့အင်္ကာတို့ကိုပဲတတဲကွက်ကွက်ပြဲမမြင်နိုင်အောင်မှောင်မဲနေပါတယ်လခွေညာကရုတ်တရက်အသက်မဲ့သွားတယ်လို့ပြန်လေတိတ်ဆိတ်သွားတယ်ပရစ်အော်တန်များကလည်းတိတ်သွားပြီးလေတိုးတန်တော့မကြားရတော့အတန်ထိတ်ကဘာငယ်တစ်ခုကိုရောက်သွားတယ်လို့ခံစားလိုက်ရတယ်ရုတ်ကြီးငြိမ်သက်သွားတဲ့ပတ်ဝန်းကျင်အခြေအနေကြောင့်စိတ်ထဲမှာအနှင်းငယ်တော့စိုးထိတ်မိတယ်ဟုတ်တယ်လေတရေတစီတွေကချောင်းလန့်ယုံကလွှဲပြီးဘာမှမလုပ်နိုင်ဘူးဗျတော်ချာလူစိုးဓမြတွေနဲ့တိုးနေမှာဖြစ်ခနာကူကလည်းဇိုးရင်ထိမ့်လက်စိတ်ပုံမူလွမ်းတော်တာကြောင့်ဇောချွေးများပြဲလာခဲ့ပါတယ်ငါများနာချမရလား
မဖြစ်ဘူးမဖြစ်ဘူးငါဒီနားကအမြင်သွားမှအဲ့ဒီလိုတွေးပြီးခြေတော့တုတ်ကိုအမောင်တဲကိုစတင်ရွေတရားလိုက်တယ်ကျုပ်ချောက်တဲ့လမ်းပိရဲ့ဘေးဘက်မှာတော့ရေကန်ကြီးကသူနဲ့မဆိုင်တယ်လို့တိတ်ဆိတ်ငြိမ်သက်နေပါတယ်ဟုတ်ပါတယ်ခုနကဆဲလေးတန်ကငါနားချမတာပါဘာပဲဖြစ်ဖြစ်ငါရွာကိုရောက်အောင်သွားရမယ်အဲ့ဒီအချိန်မှာပဲငြိမ်သက်နေတဲ့ပန်ဝင်းချင်ကတဖန်ပြန်လဲလှုပ်ရှားလာပါတယ်လေတိုးတဲ့များပြန်လဲကြားရပြီးတော့ပီးတူးကလည်းပြန်လဲအုံမီလာချပါတယ်ဘာဖြစ်တာပါလဲတေးချတာကတော့ပန်ဝင်းချင်အချိန်ကပုံမှန်မဟုတ်တာပဲဟင်ဆဲလေးတန်တွေဒီတခါတော့နားချမမတာတေးချပါတယ်ဒါလူတွေပြော့ပြော့နေကြရေကန်ကြီးတွေကဆဲလေးတန်တွေများလားစဉ်းစားလို့မဆုံးသေးကြောချင်းစရာကောင်းတဲ့ဆဲလေးတန်တွေကိုချက်ချလိုက်ရပါတယ်ဒီဆဲလေးတန်တွေကတော့ငါ့ကိုဘာမှအနည်းမပြုတ်နိုင်တော့ပါဘူးလေကိုသွားစရာရှိရဆက်သွားမှရှေ့ဆက်သွားဖို့အတွက်ခြေလဲတို့ကိုဟန်ပြင်လိုက်စီမှာပဲဟာဘာအနံ့ကြီးလဲဟာလေနဲ့အတူဒိုက်ပုတ်စော်လိုလိုအနံ့ဆိုးကြီးတစ်ခုကိုပါရှူရှိုက်လိုက်ရပါတယ်ရေကန်တက်ကလူသေးတွေထလာတာများလားဒလဟောဖြတ်တိုက်ထားတဲ့စောင်းလေအေးကြောင့်ကြောရိုးတလျှောက်စိတ်တက်သွားပြီးခြေပြားလက်ပြားများအေးဆက်လာတယ်ဒီနေရာမှာကြားလီတို့မဖြစ်တော့ဒါကြောင့်အာကုံစောင့်ပြေးထွက်လာတယ်ဒါပေမဲ့ကြာကြာမပြေးလိုက်ရအောင်မလေးဖြာခြေရောက်ထီကမြေသားပြော့တယ်နှစ်ဝင်သွားလို့လဲကြသွားခြင်းပဲဖြစ်ပါတယ်နှစ်ဝင်ရဲ့ခြေရောက်ကိုဆွဲထုတ်ဖို့ဟန်ပြင်းနေစီမှာပဲနောက်ကျောဘက်မှာရုတ်တရက်ပေါ်ထွက်လာတဲ့ဆင်းလင်းတဲ့ကြောင့်နောက်ကိုချက်ချင်းလှည့်ကြည့်လိုက်တယ်ဘာမှမရှိလုံးဝဟာလာဟင်းလေးဖြစ်နေတယ်ဒါပေမဲ့လေပြင်းတစ်ချက်ကကျုပ်ကိုယ်ပေါ်ကိုဘလုံးပထွေးနဲ့ဖြတ်တိုက်သွားတယ်။အဲ့ဒါနဲ့အတူဒိုက်ပုံးနှင်းတွေကလည်းထောင်ကနေထလာတယ်ဗျ။ဟင်ဒါလူသေးတွေစီကရှုံးနေလား။ဒါဆိုလူသေးတွေတကယ်ထလာပြီပေါ့။မဖြစ်တော့ဘူး။ဖိုးကောင်တွေကတဆီတရင်နဲ့မတူဘူး။ကျုပ်ကတရင်မကြောက်ပြီမဲ့အသက်ဝင်လာမဲ့လူသေးကောင်တွေတော့ကြောက်သေးဗျ။တရင်တဆီတွေကအကောင်အထည်မရှိပုံရိပ်သာရှိရဲ့။သူတို့ချာတော့အကောင်အထည်နဲ့ဖြစ်ပါတယ်။ချက်ချင်းဆိုသလိုပဲလဲကြနေရမှာကုံယုံထပြီးတဟုန်ထိုးပြေးလိုက်ပါတော့တယ်ခီးဆောင်အိပ်ပင်မယူနိုင်တော့ပဲအမိုးဆုမတက်ပြေးသွားနေပြီမလဲဆဲလေတန်တွေကကျုံနောက်ပါလိုက်ကက်ညှိနေစေပါအဒီအချိန်မှာပဲဟင်ရှေ့မှာမြင်လိုက်ရတဲ့မြင်ကွင်းကသွေးပြက်ယူသွစေနိုင်တဲ့အရာတစ်ခုကြောင့်ပြေးလွှားနေတဲ့ခြေလင်းတစုံကဇက်ကျိုးဆွဲတယ်လို့တုံခနေရက်တန့်သွားပါတယ်လူတယောက်ဥကောင်းတစ်ခုလုံးဇပင်တမွေးမြမရှိတော့ဘဲပျောင်ရှင်းနေတယ်။မျက်နှာပြောင်ချောချောကြီးပေါ်မှာမျက်စိပေါက်နှာခေါင်းပေါက်တို့ကတီတီကျုပ်ကျုပ်တီးကွေးပိန်နေလာတဲ့ခြေထောက်ကလည်းတစ်ဖက်တည်းရှိအပြင်လက်နှစ်ဖက်ကလည်းတစုံတစ်ခုပြုလုပ်တဲ့မဲ့ဟန်နဲ့လေထဲမှာစန့်တန့်ထားတယ်။ဒါရေကန်တဲ့ကထလာတဲ့လူသေးကောင်ကြီးများလားလူသေးဖုတ်ကောင်ကြီးနဲ့ထိတ်တိုက်တွေ့ရလို့ရုတ်တရက်ကြက်တီဒီနေစီမှာအယိုးစုလိုဖြစ်နေတဲ့ခန္ဓာကိုယ်ကြီးကရှေ့ကိုအနှင်းငယ်လှုပ်ရှားလာတဲ့အခါမှာအောင်မလီဖြာအဲ့ဒီညကပဲကျုပ်တည်ဆုံးသွားခဲ့ပါတယ်တကယ်တော့ကျုပ်အသက်ကိုပါသွားစီခဲ့အဲ့ဒီအရာကစာချရုပ်တရုပ်ပဲဖြစ်နေခဲ့ပါတယ်လေဘင်းမှာဆဲလေခေါင်းလုံးအသေးစားလေးတွေကိုဆွဲထားရဲဗျကျုပ်တို့ရွာကိုမနစ်ကအကြွားလာတဲ့စီရတော်တပတ်ကရေကန်ကြီးအတင်းမှာရှိရဲ့နာနာဘာဝတွေကိုချုပ်လန့်ဖို့အတွက်စီစဉ်ထားတဲ့ရတ္တရာအစီအစဉ်တခုတည်းဒီအပြစ်မှန်ကိုစိုးစောကအကျိုတိနေခဲ့မယ်ဆိုရင်အခုလိုမကျွတ်မလွတ်တဲ့နာနာဘဝတရေတစီတကောင်ဖြစ်နေမှာမဟုတ်ပါဘူးဗျာဒါပေမဲ့အခုတော့ဗျာအခုတော့ကျုပ်အကြောင်းကိုသိအောင်လူတွေကိုပြုတ်ပြဖို့ဖျက်သွားဖျက်လာလူတွေကိုကိုထင်ပြတော့ကျုပ်ကိုချုပ်လန့်ပြီးထွက်ပြေးချပါတယ်ကျုပ်ဒီနေရာမှာမနေချင်ဘူးဒီဘွားကြီးနဲ့လေမနေချင်ပါဘူးကျုပ်လူစားလဲချင်တယ်ဗျာကျုပ်နေရာမှာအစားထိုးဖို့လူကိုလိုက်ရှာရင်းနေပဲဟုတ်ကဲ့ဇလန်လေးကတော့ဒီလောက်ပါပဲခင်ဗျာနားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ